မင်္ဂလာပါဒလိုက် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်ကိုမြင့်ပါဒီကဒီဗီဒီယိုလေးမှာတော့တွဲဖို့ဘက်ထရီတွေကိုအားပြေလားမပြေလားကိုသိနိုင်တဲ့တွဲဖို့ indicator ပြုလုပ်တဲ့နေတွေကိုဒီဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့လုပ်ကြည့်လိုက်အောင်ဗျဒါလေးကတော့အန်နီဒီမီသီးလေးပါအန်နီဒီမီသီးလေးမှာအနီနှလုံးစိတ်နှလုံးအပြာတစ်လုံးထည့်ထားပါတယ်ဒါကတော့အန်နီဒီမီသီးအနီမှာဆိုရင်တို့ခြေတဲ့ခြေထောက်က plus ဖြစ်ပြီးတော့မှတိုးတဲ့ခြေထောက်က minus ဖြစ်ပါတယ်ဒီမှာမီသီးထဲမှာဆိုလဲအပြားကြီးက minus ဖြစ်ပြီးတော့မှအပြားသေးလေးက plus ဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကာလာမလူရာလေးထည့်ထားပါတယ်တရောင်နဲ့တကာလာနဲ့သုံးချင်လည်းရပါတယ်ဒါကတော့မီသီးအပြားလေးပါမီသီးပြားမှာဆိုရင်ရှည်တဲ့ဟာက plus တိုးတဲ့ဟာက minus ပါအတွင်းထဲမှာဆိုရင်ကြီးတဲ့ဟာက minus သေးတဲ့ဟာက plus ဖြစ်ပါတယ်ဒီချယ်လေးကသေးတဲ့ဟာလေးက plus ဖြစ်ပါတယ်ကာလာတရောင်နဲ့ကိုလည်းသုံးလို့ရပါတယ်ကျွန်တော်ကတော့ကာလာ3ရောင်သုံးထားတာဖြစ်ပါတယ်ဒီဆုံးကျွန်တော် LED ရဲ့ရှေ့အောက်ကလေးတွေကိုကျွန်တော်တို့ကားထားပါမယ်ဒါလေးတွေကိုကျွန်တော် series ဆက်မှာဖြစ်ပါတယ်အပေါင်းနှုတ်ဆိုပြီးတော့မှအပေါင်းကိုနှုတ်နဲ့အနှုတ်ကိုပေါင်းတယ်ဆိုပြီးတော့မှကျွန်တော် series ပုံစံမျိုးဆက်မှာဖြစ်ပါတယ်ဒီဆုံးကျွန်တော်တို့ခေါင်းမှာထားမယ်မီသီးလေးကိုရေဆုံးညှက်လိုက်ပါမယ်ဒီဘက်က plus ပါဒီဘက်က minus ပါ plus ကိုဒီဘက်က minus နဲ့တွဲမှာဖြစ်ပါတယ်ကျွန်တော် series ဆက်တာဖြစ်ပါတယ်အပေါင်းတို့ဆက်တဲ့သဘောမျိုးနဲ့ series ပုံစံမျိုးဆက်တာဖြစ်ပါတယ်ဒါကလည်းဒီဘက်ကအနှုတ်ကိုအပေါင်းနဲ့ဆက်တာဖြစ်ပါတယ်ဒီမှာအနီလေးဆက်ပါတယ်ဆိုတော့ကျွန်တော်တို့ LED မီသီး5လုံးရပါပြီကျွန်တော်တို့ကအနီကနေစဝင်ပြီးတော့မှနောက်ဆုံးအပြာဆိုရင်အားပြည့်မှာဖြစ်ပါတယ်ဒါကတော့ 1K register ပါ 1K ဦးရှိတဲ့ register 5လုံးကိုကျွန်တော်တို့ကတက်မှာဖြစ်ပါတယ်ဒါတော့ခြေတဲ့ရှည်နေတဲ့ခြေအောက်ကလေးတွေကိုဖြတ်ထားတာဖြစ်ပါတယ်ဒီ register မှာတော့အပေါင်းလုံးမရှိတဲ့အတွက်စိတ်ကြိုက်တယ်လို့တက်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့အပေါင်းနဲ့အနှုတ်ဆက်ရဲ့နေရာမှာကျွန်တော် register ကိုတက်ပါမယ်အဲဒီမီသီးတစ်လုံးနဲ့တစ်လုံးကြားအပေါင်းနှုတ်ဆက်ထားတဲ့နေရာကို register လေးတွေထည့်တာဖြစ်ပါတယ်ပြီးတော့နောက်ဆုံးအပြာမှာအဆုံးသတ်မှာဖြစ်တဲ့အတွက်အပြာရဲ့အဆုံးမှာလည်းကျွန်တော်တို့ register တစ်လုံးထပ်ပါတယ်အားလုံးပေါင်း5လုံးဖြစ်ပါတယ်ပြီးတော့ register တွေကိုကျွန်တော်တို့ဒန်းနဲ့ဖြစ်သွားအောင်ကျွန်တော်ကြီးနေကျုံနဲ့လိုက်ပြီးတော့မှဆက်မှာဖြစ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ပိုးနေဟာလေးတွေကိုဖြတ်ထုတ်ပြပါမယ်ဒါဆိုရင်ရပါပြီဒါဆိုရင်အပေါ်ကမီသီးနေရာမှာဒီ LED မီသီးကိုဒီမှာအနှုတ်ပေးမှာဖြစ်ပါတယ်ဒီမှာဆိုရင် plus minus တွဲထားတာဖြစ်ပါတယ်ဒီမှာ register ကတော့အပေါင်းနဲ့အနှုတ်ရဲ့ကြားထဲမှာတွဲတာဖြစ်ပါတယ်အားလုံးပေါင်း5လုံးပါမီသီးကလည်း5လုံး register လည်း5လုံးပါဒါကတော့ကျွန်တော်တို့အပေါင်းတို့ကိုတက်ဖို့အတွက်ဝါဂျူးလေးတွေ
ဝါရာဂျိုးလေးတွေကိုခဲကျွေးတာဖြစ်ပါတယ်ခဲကျွေးပြီးတော့မှစောစောကအင်ဒီကေတာလေးမှာတွားပြီးတော့မှတွဲမှာဖြစ်ပါတယ်ဒါက minus တွဲပြီးတော့မှဒါက plus တွဲမှာဖြစ်ပါတယ် LED မှာ minus ဂျိုးကိုတွားပြီးတော့တွဲပါပဲ LED ရဲ့မီးဒီ minus အထွက်နဲ့အနှုတ်ဂျိုးကိုတွဲတာဖြစ်ပါတယ်တွဲကတော့ plus ဂျိုးနဲ့တွဲမှာဖြစ်ပါတယ်ဒါကတော့ resistor ဘက်ကိုလာတဲ့ plus ဂျိုးပါအဲဆိုရင်တော့ကျွန်တော်တို့တွဲဖို့ battery indicator လေးရပါပြီအဲ့ဒီကိုကျွန်တော်တို့စမ်းကြည့်မယ်ဆိုရင်ကျွန်တော်တွဲဖို့ battery မှာတစ်ချက်စမ်းကြည့်ပါမယ်ဒါဆိုရင်အပေါင်းနှုတ်တခြားမှန်အောင်ကျွန်တော်တို့ကစစ်ဆေးပြီးတော့မှစမ်းကြည့်ပါမယ်ဒါဆိုတော့ battery အကုန်လုံး 12.6 volt အကုန်အပြည့်ရှိပါတယ်အနီးကနေစပြီးတော့မှအပြာရောင်ထိအားလုံးလင်းပါတယ်ဒါမှမဟုတ်ဆိုရင် 12.6 ရှိတယ်ဆိုတော့သဘောဖြစ်ပါတယ်ဒါကိုကျွန်တော်တို့မီတာနဲ့တစ်ချက်ထောက်ပြီးတော့မှစစ်ကြည့်အောင်မယ်ကျွန်တော်ဒီမှာဆိုရင် power supply ကနေပြီးတော့မှဘိုးကိုအနည်းဆုံးကနေပြီးတော့မှတွဲဖို့ဒီရအောင်ကျွန်တော်တို့ကပေးမှာဖြစ်ပါတယ်ပြီးတော့မီတာမှာလည်းပေါ်အောင်လို့မီတာကိုလည်းကျွန်တော်တို့ကတစ်ချက်ချိတ်ထားပါတယ်ခုဆိုတော့မီတာကနေပြနေတာ 1.6 ဘို့ပြနေပါတယ်မီတလုံးမှမလင်းသေးပါဘူးကျွန်တော်ဘို့တင်ပါမယ်2.3 2.93 3ဘို့မှာကျွန်တော်တို့လင်းလာပါပြီအောက်ဆုံးမီဒီလေးတစ်လုံးလင်းလာပါပြီ4ဘို့မှာလည်း 4.6 မှာလည်းနောက်ထပ်မီဒီတစ်လုံးထပ်ပြီးတော့လင်းလာပါပြီမီဒီနှလုံးလင်းလာပါပြီဒါ5ဘို့မှာဆိုရင်မီဒီနှလုံးလင်းနေပါပြီနောက်တော့ထပ်ပြီးတော့မှဘို့တင်ကြည့်ပါမယ်ဘို့ထပ်တင်ပါတယ်စစ်ဘို့မှာမီးခလဲကအစိမ်းလုံးလေး3လုံးမြောက်အစိမ်းလုံးလေးလင်းလာပါပြီ6.6 6.7 6.97 7ဘို့ရောက်နေပါပြီ8ဘို့8.3 8.6 ဆိုတော့9ဘို့မှာအစိမ်းလုံးနောက်တစ်လုံးလင်းလာပါပြီ4လုံးမြောက်အစိမ်းလေးလင်းလာပါပြီ9.6 9.8 10 11တွဲမှာဆိုရင်ကျွန်တော်တို့နောက်ဆုံးအပြာလုံးလေးလင်းလာပါပြီဒါဆိုရင် 12.2 ဆိုရင်အပြာလေးစပြီးတော့လင်းလာပါပြီဖြည်းဖြည်းနဲ့လင်းအားပိုကောင်းလာပြီးတော့မှ12.6 ဆိုရင်လင်းအားအကောင်းဆုံးအနေထားမှာရောက်နေပါပြီအဲဒါဆိုရင်ကျွန်တော်တို့က12.6 volt ရှိတဲ့ battery ဆိုရင်ဒီလိုမျိုးမီလီယံကောင်းလေးနဲ့ပြမှာဖြစ်ပါတယ်ဒါပြီးတော့တစ်ချက်ပြန်ပြီးတော့မှ volt ပြန်လျှော့ကြည့်ပါမယ်ဆိုရင်9 volt ဆိုရင်နောက်တစ်လုံးချင်းသွားပါပြီနောက်တစ်10 volt မှာနောက်တစ်လုံးကျော်သွားပါပြီနောက်ဆုံး 1.8 ဆိုရင်မီလုံးအားလုံးငြိမ်းသွားပါပြီဒါလေးကျွန်တော်ထင်တာအောင်မောင်ထဲမှာတစ်ချက်ပြတာဖြစ်ပါတယ်ကဲခုဆိုရင်တော့ကျွန်တော်လွယ်ဆုံးနဲ့ရိုးရှင်းဆုံးတွဲဖို့ battery indicator လေးကိုပြုလုပ်ပြီးပါပြီဗျာဒီဗီဒီယိုကြည့်ပြီးတော့ကျေနပ်နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်ဒီလိုနှစ်သက်ခဲ့တဲ့ဆိုတော့ like လေးပေးခဲ့ပါဦးဗျာတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမှာဗျာ